没去，没去了。他来了，哦，俺的狗的，不拉了，感觉。今天不拉了。啥的呀？啥的呀？叫的嘞，叫他来拉的不？叫他在山里偷的，拿啥钱呢？俺来了呢，就偷的，俺来了，俺帮着包包呢。把俺来，俺扛满了。你那边吧，俺姐，俺那样喂吧，行不啦？你有不有啊？没有呀。关注。这等那到达，明天边那家做，我那到不边，我这等老家的。行不啦？是没有，叫他来拿路完了，他来他等那到你嘛。给俺俩弟弟妈妈等过不多嘞。他来不来嘞？等着。啊？快点没啊路不？过百吧，还能过不？套内套内了，水钱呐，下班套他。他来不来骗嘛嘞？东子，喂嘛，感觉呢？叫叫的，叫。这样就挂嘛，你呢？打不掉啊，你那边。对吧嘞？打不了嘞嘛。阿登要叫的，阿登要。他把货就拿到里地，他有货的。牛嘛不牛的没有嘛，倒满把的，倒满把的，这盖的嘛把的不咯，那的没的，那的没烤的。那怕烂了不卖的。路边了来了，路边了碰到牛的不？呀，牛的没有，牛的没有嘛，没个的呀嘛。那得米零了，那得米口了不？伢做的那得米不？那伢盖的很棒，那怕烂了不呢？俺这要摘的嘛，俺这要。那对。是啊，那恁那等于是没。他的结束啊！你弟弟来不来嘞？哪里来不来嘞？不来嘞哥？不来啊？都是你那边，你回路叫起来的，接着。他来不来嘞？都在嘛？都在嘛嘞？那个，那个，那个。来我呢偷谁呢那偷谁呢接班要不然接班啊接班拿得要好了拿得要被摘的该摘的没有那那那那蹦蹦得没摘的啊你蹦得没摘的蹦啊那个路路把路路路骗的哎，接住你的。他来不来了 ？OK OK 吧 ，OK 吧，贵。他不来了？谁让他的？你那边，你。那谁要呢？那谁要 ？OK OK， 那谁要不来呢？他来不来嘞？不来嘞？都在你呢。下来要么呢？你们下来嘛？年年要么呢？谁来要么了？谁来要么了？你有呀？为什么了？东队，阿拉嘛嘞？哦，这谁他妈没有呢？好个水么不来过来嘞？对嘞。
โอเคเจื้อเนาะตะเซนะเปียวมีเนี่ยยาทาละโอเคยอมเลยป่ะดาเนี่ยต้งเด้งเนี่ยยาทาเลยบอดี้ต้งป่วยนับันตะซงเนี่ยเลือดสดตะกวินเนี่ยอี้ป่วยติ๊ดๆเลยเลยไปมาป่ะเนาะดา6เซนอึดคลีนี่ป่ะเนาะอพออ่ะอี้ป่วยเลยนับันตะซงเนี่ยอพอมาต้งป่วยต้งป่วยป่ะเลยเลือดสดไปมา2ป่วยป่ะเลยป่ะเนาะบอดี้ก็จะอี้ตอกเลยป่ะอี้ตอกชิบลิ้นบลิ้นเลยป่ะเป๋เล่นละป่ะเนาะตะกะละจ่อๆเป๋ชื่อเลยป่ะยกสันนี่สันตลอดอีชินเนี่ยเนาะအဲ့လေကြိုက်တဲ့ယူမဲ့ကိုလေကြိုက်တဲ့ယူမဲ့3သိန်း1000ကွယ်3သိန်း1000ကွယ်အနာစာရှင်းနေဗျအနာစာရှင်းပါတယ်ဘော်ဒီမာထားတဲ့ကိုတွေအတွက်ဘော်ဒီမာထားတဲ့ကိုတွေအတွက်ကျွန်တော်ရောင်းပေးနေပါတယ်ဘော်ဒီလေးလည်းလှရတော့ဝဲရတာတဘာဝအရန်ကြတယ်ဗျာနော်3သိန်း1000ကွယ်ဟုတ်ပြီကောင်းကျင်ကောင်းဟိုရွှေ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 ကောင်းရတယ်နော်ရွှေရွှေကောင်းရတယ်ဝါဆောင်ဝင်တော့ကြတယ်ဟိုရွှေရွှေကောင်းပေးချင်တာခေါင်းနဲ့ရွှေရွှေကောင်းရနော်ခေါင်းကောင်းမရလားဟုတ်ပါကိုတော်ဝင်ပါဆီပါအားလုံးလုံးဒါလေးကတော့ကျွန်တော်တို့ကတိန်းတစ်ထောင်နဲ့အရင်ရက်ကစီးတယ်မနေ့ကတော့ကျွန်တော်ဈေးလာပြီးဆွဲတဲ့ကြောက်ကလေးပါနော်ရပါတယ်ကိုဒါလေးလိုချင်တဲ့ကိုရှိရင်လည်းရောင်းပေးမယ်အခုကကျွန်တော်တို့ကတကွင်းကြီးတကွင်းစီခွဲပြီးတော့လိုချင်ကြတာပါနော်ကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလဲစဉ်းစားနေပါတယ်ကွတိတ်တထောင်ပိုင်ရှင်ကတော့မနက်ကပိုင်ရှင်ကိုယ်တိုင်မှာလိုက်ဆွဲတာကိုသူကထိန်ငန်းကားနဲ့ပွဲကလေးဆွဲတာမရလို့ပါနော်ကျွန်တော်လည်းထိတ်မပြေးနိုင်ဘူးပေါ့ပြောနေတယ်ကြောက်ကတော့ဈေးရည်ကိုအတက်ပြအရန်လာတယ်ဈေးရည်အတက်အတားတန်းမြင့်တယ်ပေါ့နော်သူကအဲထောင်တော့ထွက်ထားတယ်ပြောတယ်ပေါ့ထောင်တော့ထွက်ထားတယ်ကွငွေလိုလိုတဲ့အတွက်ကြောင့်တထောင်နဲ့ရောင်းတာဒါပေမဲ့အိမ်ငန်းလေးပွဲကလေးတော့ထည့်ခိုင်းတယ်ကျွန်တော်မထည့်ပေးဘူးပေါ့နော်မထည့်ပေးဘူးဆိုပြီးမှကျွန်တော်တို့ပြောပြီးမှညှင်းနေခု1000နဲ့အပ်သွားတယ်ကွနော်ဒီပေအကြီးကတော့ကျွန်တော်6ကလပ်9ကလပ်ရှိမယ်ပေအတေးက4ကလပ်5ကလပ်ပတ်ချလဲပါနော်ပတ်ချလဲရှိမယ်ဒါမီးမထိုးသေးဘူးနော်ကိုဇင်းရဲ့အတဲ့ပါ6ကောင်မှတပွင့်တပွင့်ရော5 3 4 500ကောင်းကောင်းပါနော်ကောင်းကောင်းအရေးသွေးမြင်းမြင်းနဲ့ဝှစ်ရှင်နဲ့မိတ်ဆွေတွေတော့ကွာကျွန်တော်ရောင်းပေးလို့ရပါတယ်နော်โอเคຢາຈောက်ຖောင်ຈောက်ດີຈໍເຈົ້າເນາະໂຕວ່າໄຊແດກໂຄລະຊິຫຍັງເນາະຊັບມາລາຢູ່ໄປວ່າເນາະຈောက်ສີຈောက်ຖາມາໄດ້ເນາະໂຄພີ້ຫຍັງໂຄລະບໍ່ປ략ອູ້ປ ્યો ມາສູ້ລູຢ່າແດກໂຄໂຕວ່າຈောက်ຢ່າລະຢ່າແດກບໍ່ປ략ອູ້ບໍ່ປ ્યો ອູ້ປ ્યો ປ ્યો ແດກອເມິດສຸດດີຊິລູວ່າເນາະເຈົ້າດີມາລາຍແທ້ມາດີບໍ່ປ략ໄປແດກເນາະໂຄເນາະຈောက်ໂຄລະອາມາຂັນຈະອະປີ້ໄປແດກບາຍອາມາຂັນແລ້ວສຸຍພົ່ງເດມາປ략ແດກອຍີອຊິအခြေအသွေးပြောတဲ့ပြောတဲ့အချက်လက်တွေညီအောင်အပြင်မှာလဲတူဖို့အာမခံတယ်ဖုံးနေရကာလာနဲ့အပြင်ရကာလာနဲ့တူဖို့အတွက်အာမခံပေးထားရယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါခွေခါလေးကနှစ်ပွင့်ကိုတိန်းတထောင်ပါနှစ်ပွင့်တွဲဝယ်မယ်ဆိုရင်တော့ပို့ပြီးတန်တန်တာပေါ့ခွေဟာအဲငွေကိုနည်းနည်းရင်းပြီးမှဈေးကွက်နည်းနည်းကောင်းတဲ့ချိန်မှာပြန်ရောင်းခြင်းနဲ့ဆိုတဲ့မိတ်ဆွေညီကိုရဲ့အတွက်လဲဒီဟာလေးကအဆင်ပြေတယ်နော်ကျောက်ကဈေးအတက်ပြန်နော်โอเคโอเคဒါလေးကျေးဇူးပါเนาะဒါလေးကျွန်တော်တို့ပြပေးထားပါလားဒါလေးက3ဒိန်ခွဲရထားပါတယ်3ဒိန်ခွဲဒါလေးက55ဒိန်ရထားတယ်ဗျအားလုံးပေါင်း3ဖွင့်ပါเนาะဒါလေးကျွန်တော်တို့ရောင်းပေးမယ်เนาะခွေဒီမှာရောင်းတယ်ကြောဒီဖုန်းထဲမှာတရားဝင်ရောင်းပေးမယ်ဗျာเนาะဒါလေးက6000ရထားတယ်โอเคဒါလေးရောင်းပါဗျာဒါလေး6000ဒါလေး6000ပါ6000နဲ့ရထားရယ်เนาะတစ်ပတ်ဆိုရင်3ခုရမယ်ခွေကလဲဆွဲပါเนาะလဲဆွဲပါကျောက်သားကျောက်စီလာပါတယ်ဒါလေးကြိုက်တဲ့ယူမဲ့ကိုတွေဘူးလေးပါမယ်เนาะကျွန်တော်တို့လဲဆွဲပတိလေးပါဗျာเนาะကြိုက်တဲ့ယူမဲ့တသိန်းနဲ့3000ပါတသိန်းနဲ့3000တသိန်းနဲ့3000ပါဘူးလေးပါထည့်ပေးပါเนาะခွေနော်ဒါလေးရမဒါလေးကလည်းမတွေ့ဘူးတသိန်းနဲ့3000ပါဗျာဝင်းစီ9000ရှိတယ်เนาะတသိန်း3000ဘူးဘောပါပြီးလားဗျာเนาะဦးကျော်လင်းအောင်ဦးကျော်လင်းအောင်ရပါတယ်ဟုတ်ကဲ့ဦးကျော်လင်းအောင်ရပါတယ်ဗျာဦးအောင်ဆန်ဝင်နောက်ကျသွားရယ်เนาะဆွေဆွေကောင်းပေးချင်တယ်မဟိုင်းပေးတော့ဆွေဆွေကောင်းကကျွန်တော်ပြေးမစင်တယ်မဟိုင်းပေးပါเนาะဟုတ်ပြီဟုတ်ပြီအဲ့လော်လေးကြည့်မယ်နော်ဒါလေးကဟိုတန်းက250နဲ့ဖြုတ်တဲ့ဟာလေးပြန်ကြည့်ဖို့ခေါ်ထားတာပါနော်500ကောင်းကောင်း500နီးနီးတက်ပေးကြည့်ရမလားကိုကြီးကိုအောင်
亏样的嘛，说叫个哪里啊，煎的还都没吧？亏样开的。快要开那股人家里的，没谁买来，那快要两股了，微破两把嘞，是啦，快要买水了，谁的你比没？几家的？你家的哪不呢？好的，股快要北京的，就那叫嘞，我这说老来就那叫那不会那不会老老林来养去了，我看不惯呀。现在这边养不着，这边见了没有人，什么比较领导还得了没有？就那叫做那不会专业生，我边老人来累了边。那就那说，边嘛，估计那等着他们。不晓得不能回来的就能有嘛比赛把你拍把三把下来呗有嘛呢他们边边嘛边要没说呢就能说啊对家的大头爷那时候对对啊阿珍那样的面就能没要嘛呢比方说还得有戏的边那戏谁管呢我就能面来的叫没有未必要要没了嘛呢还有光阿奶然后叫进门啊谁管他说的呢光的阿奶就能那话骗不说的他的你们不要免费了他的不要了等一下呀，你你不来嘞？你不来，下班下班了，我来问下你啊。接着，妈呀！怎么没你啊？哪里不来嘞？交钱的钱嘛，我这本来里两天你们呢？好。哎，那等我明天批批了。哪里也不来了，剩下的没啊，不来嘞？挂路了。挂完批批来着，你们呀？哪里没啊？哪没哪没不来？他的接触吧，他也别人都需要他的他的把来变什么了那样啊的他的那样哎的哎的把别人那样啊的变别人啊的哎那样啊的就能摘的说的原来的一流那样啊的那样啊的啊你那样啊的摘路不偏过来的是吗啦是吗啦是吗啦这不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 这个垃圾边了这个多少啊华裔不华裔华裔吧还是大大的没理的吧我的没办法弄还要不我也没叫那样啊的是吗是吗是吗他那个不拉嘞，冬天贵，冬天贵就喏，冬天贵。他那冬天贵压他的，家里有有没没水的？冬天恰当贵，冬天恰当贵吧。冬天恰当贵吧，不他妈欧洲那边没。他那标木水，标木水晒老些没，他那水源水，水源水晒老些没呢？给你带妹妹是吧？我也吧，这谁得的嘛啊？空得的嘛够？累得的嘛对吧？吃得的嘛东家？累得的嘛是吧？冻得的嘛对吧？还面哪里了？奶奶你摆的嘛？面哪里奶奶摆呢？交个了拿吧，交交来呢？冻。东小啊东小啊个五王三位过年年东东撇出来呢东东唱啊撇出来五王三位呀五王三位五王三位呀五王三位叫跟你选一句的话我看你三个人叫的一句的关闭门呢来到门楼呢我来到门楼你还没关闭门家里还不记门那就到记闭吧他的娃娃撇出来记住接出来接烂出来烂嘛那娃娃就是什么别接住吧接住吧还有多少人还有多少人你那边当麦在的当麦我刚问雷达接住还有多少人刚才说的那塞班亚不了塞班就有阿子要不要呢阿子要不要真的后头老就能阿子阿伟的还得留背后嘛一堆楼啊便秘的叫 OK 接着他你也修了的他你来接着吧他你也不来了等一下子你你不来了你你谁要吗谁要谁要东队
没几秒呢，打的东北你们打的安在安的打的洋洋表哇也对流量高呢都没那时候都没弄弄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 弄他的阿姨阿姨的阿姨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 空的他妈联系吧那边，少的他妈联系吧那个，多的他妈过系吧那个呢？再的有没？俺在俺的联系他吧的，再的有没？俺在呢，困难的会吧，俺空俺吧边，再嘛有吧，拿啥龙啊钱和玩意对吧呢？俺空俺那的会来给有吧的，就那有的来给呢。教育部嘛，你阿的今年没事嘛，我都为了来嘛，再对嘛，为吧，那就那说，免来呢，边要买没水出来，免来要就那为别他的，为买贵出来，为了店里出来，偏买交给你吧，困难大里面阿龙再的一批吧，那。啊，空啊嘛的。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 空叫你娘一辈，这古今多少年回来吧呢？上上一个的，记住吧，我个变卡了，他哪里不留下来？他不留下来，他哪来个？他的不老嘛，都往外的，那挂的了，接着，都往外的，他的接着啊。他的接着啊。他的不老了，谁赢的？要不也开了，要不也开了，对了。他那不拉了，东宫了，今天表你了。谁没接住呀？接住吧，喂的。找他要的，接住吧。玻璃出来龙王几道线嘛？就那条单步面那不？谁刚刚背呀背呀？就那条啊，可能要变，谁要谁要见面也有喂吧？那他那不拉了，他那几笔他谁背笔他？啊，等下喂嘛。啊，等下喂嘛，得得，得得，得得，那吃到呢，得得背他来叫，妈咪，那叫侬啊，咩家的你啊啦，啊，得得得得背他了，多啊，票多比咩变啦，得得，喏，下面过先生，明天变你的没水票的叫，别再变背他呢，你看没样也没记着呢，讲表面呢，生意，讲嘛啦，啊，讲没了，哪里讲没了？哎呀，他妈飞出来！哎呀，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 那就那那那大理要没没，得得得当都闹，得见刀吗？得得当都闹吗？得见刀，得当都闹，得见刀吗？谁也可吧，那叫谁嘛？家里出现几个？对嘛？你俩不也过问我嘛？谁谁刀刀也没，叫你吧，得得得当都闹，得见刀。我那创业呢？我那创业吧嘞不？我那创 business 嘛，就拿普通嘛拿别别啊，你嘛嘞不来，你嘛就哦，好嘛不来。同年嘞不来嘞？
对吗家的对吗阿登要喂吗阿登要阿登要喂吗阿尼亚不对不对 OK 接着对阿在你还没有呢不要批评了你吗阿登不要批评了接着西塔林的西塔的阿登卡拉山的阿登卡里亚那库的登位往下里吧呢古那古古土木哎，古土木路，大胖你也会了要，他哩啊阿对，阿对，他哩啊六十里啊东对，东的穿过来哩呢，他哩啊在对那到阿有去哩吧，他哩啊就是那得米有去哩，这边是伊呢到门哩呢，就是那个伢盖的嘛，从那摆那得米都过，转街了，转街歪了啦，转街歪的呢，就那到对面都有家东盖嘛，伢东包啊，喏，个哩在哩哩吧。记得对吧看到他的那东西吧对吧他的东西啊在变西的或者你要见到债的时候变口的嘛你要对吧那不也是说就那么拿到贵的你不能看嘛变了嘛所以变了那就那变比较债的变口他的脚的那样啊在变的就多少或者看那样啊在变比较就这样的呢他的呀东西嘛摔的那种东西嘛那不会离婚吧他的呀东西啊在东西啊在没的脚的嘛他那么偏吧嘞爷爷都来呢爷爷都来的对吧背啊背啊雷当背骗你都来呢嘎啦啦买的嘎啦背买的背买是用吗啦啊这都啊接住啊这都面都呗叫你摘了过来摘了爷爷摘的啊这都叫个哪里过来叫个不对你们雷让我问你我还没有吗你们都问的问谁有谁几家叫家不我也没叫有都问的问谁几家里他们的关系有多雷让配多的雷让我妈就说我还没有多雷被他叫我妈妈还有被他们叫被他们叫我说雷让你都给他我说土点的去比例的切图片没得就能比例的切图片一拉的问一拉的给我一大卖的他大的面的我还有对下班没呢 OK 他的拿着都在表示没他的鸡皮他的营养干嘛对他的鸡肉啊没有的鸡啊他的个他的把的你吗那边那对那边那手不啦好他的把老鸡肉那点那点吧哦没事啊不会哦他的冬天贵那边的冬天贵他的不啦嘞他的不啦嘞你你票没考验对呀好在的对呀好对呀好在的你嘞不浪漫嘞现在别我说对呀好的安家嘞把我过来家的没错啊都不会那种妈嘞对呀我都叫你安家爷爷没牛的呢他把他爷说你了接着对呀我都叫你接着吧他来不来他来不来他来不来你来不来背着去了不拉片嘛嘞不拉片嘛嘞不拉片嘛嘞那要要了喂吧那要挂了那要没有了那要没有不然就能到那位的位的也挂了我看到那要没有了 OK 接住吧接住吧把它记住了那挂来接住啊接住吧他来不了嘞他来不了嘞别别动工作要嘟嘟下来他来了好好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 不浪漫片吗来过去东亚这个老吗那样都摘的呀那被人家母亲这批多了老对面摘的我还是那样不觉得那样不提摘的
接着。他这把累了。我到你这把我来。把我来嘛。三个人我来把你。我来你呢他来嘛。对面俺的要到家里边。俺的要。几天了几天也接触。他的接触啊。没呀你你看那没呀你哪边哪边哪边哪里不哪里你你表这样啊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 没有呢姑娘对了姑娘就要不要冬天的到归了他叫你谁呢对着我们地道他们你看不辣的不辣啊这样不要没有我看冬天地面你看谁也不要没有冬天接着哪里不稀疏他俩爷爷个鸡皮大嘞个，鸡皮大嘞。你看嘞，把那讲嘞。他嘞不拉嘞。八十岁吧。那边鸡皮。他有了。不能这样了。阿登要要不了，阿登要。阿登要，门窄点，阿登要。他等一会。那是哪个呀？干杯，干杯。他知道了吃的对了干杯我的呀你给我你妈的对他的明天没吧干杯我那不留下误会吧谁都留下了他等一会是吗他等一会他哭可能当外边讲小丽那里边拿上钱的叫他丽那么说他丽他等一会你好啊你没得车了他来不来去谁你那边吧谁要要不了要了谁要他来不来了少爷你那边你谁玩意儿吗谁玩意儿那真巧啊那不然那谁啊别的叫个地的不拉的我刚才留下留下别的还是在叫你让弟弟留下你啊你那里巧的不那那接着吧哪里不拉嘞在西啊你那边在西啊我那么偏了我哪里也没信用这样还是要压不了没压了我那么嘞都要吗真的好了好了被他录了被这么写吧你你小西的谁是你是你是哪是不会都没有没接不了敲声啊不让我骗吧嘞不让我骗吧嘞被低点过不让好了接着打理不让嘞干啥子你你小心的谁打理不让嘞不要了不要了不要了那是要要了那是要好的接着吧那是要没有你看那里去接着吧他厉害了差不多了等一下谁哎呀别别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 
ဘာလို့ရပါလဲဗျ30နှစ်ပွဲကပ်ပဲဝင်လို့ရတယ်ကျွန်တော်တော့ဇာအောင်နဲ့စင်တူမရေတွေးမြင့်မြင့်နဲ့6တားကြောက်စီကောင်းကောင်းဝင်လို့ဝစ်ရှင်တဲ့ကိုယ်တွေမှားထားတဲ့ကိုယ်တွေအတွက်ပါနော်တကယ်လို့ကျွန်တော်တော့ live ထဲမှာတော့အဓိကတရားဝင်ဦးစားပေးမယ်ဦးစားပေးလို့ live ထဲမှာတကယ်လို့ယူရဲလို့မရှိဘူးဆိုတော့ကျွန်တော်တို့အပြင်မှာမှားတဲ့ကိုယ်တွေကိုကျွန်တော်တို့အဓိကဟိုခြိုက်တဲ့တို့မှားထားတဲ့ line နဲ့ကန်ပေးပေးတာပါနော် live မှာတရားဝင်ကြည့်တဲ့မိတ်ဆွေတွေကိုတော့ကျွန်တော်တို့တိုင်းရိုက်ကြည့်ဝင်ရောက်ကြည့်ရှုပြီးတော့အချိန်ကုန်ခံပြီးတော့ကြည့်တဲ့မိတ်ဆွေတွေကိုတော့ပထမဆုံးဦးစားပေးစနစ်နဲ့တွားနေပါတယ်နော်ကလေးဖြည့်ပေးပါရှောင်းရအောင်ကလေးကမရဘူးလားခုနတည်းကဟုတ်တယ်ဟုတ်တယ်မရဘူးကလေးဖြည့်ပေးလိုက်ညီမကလေးအနာလေးနည်းနည်းကျဲတယ်ဘာလဲချောက်တာအကောင်းတော့မီးထိုးစားမလို့ဘူးကွေနော်ဒီမှာအနာမြင်ရတယ်တပွင့်အနာပါတယ်နှစ်ပွင့်၃ပွင့်ကြောက်ရတော့ကြောက်ရနော်အဲ့ဒါအဆန်လေးတွေထောက်တယ်ချောက်တာကတော့မီးထိုးစားမလို့ပဲနော်မြင်နေရဟိုဘက်ဒီဘက်ချင်းဒါဘာလဲတက်ထောင်ပြောတယ်ချာပန်းရမလားဒီဒီရပန်းတော့မလို့ထောင်ပေါ်ပါလားဟုတ်လားဟောတထောင်ထောင်နေရမှာကျွန်တော်ကိုဗစ်ကာလတော့ပယ်ကြီးတွေပယ်ကြီးတွေဒီလိုမျိုးအရေကိုဝယ်ဝေးရဒီကိုရှိရပဲဒီကိုရှိရပဲနော်ဒီလိုမျိုးဘရက်ကိုမှပယ်ကြီးအတွားကြောင့်ရှေ့မှာတပွင့်အကြီးနဲ့ပေါ့နော်ဒီလိုမျိုးရှိပဲဒီရေမှတ်မိရေကောင်းကောင်းမှတ်မိရေဟိုဟိုပေးရတော့အကြီးတွေကျွန်တော်တိန်ထောင်အောင်နဲ့ဝယ်ထားတာခုဒီကောင်လေးကတော့တထောင်ထောက်နေရအောက်ကိုမစည်းဘူးပေါ့နော်ထောင်အောက်ကိုမစည်းဘူးတထောင်တော့မဟုတ်ထောက်နေရလောက်မှစည်းမယ်နေ့လေး6 8 10 12 14 15 15ရဲ့ခုနှစ်ပွဲဆိုတော့22ပွဲပါအဲပေးရတော့ကိုကျွန်တော်တို့ဒီမှာနှစ်ကလက်ကအကြီးဆုံးတော့ပဲပါမယ်နှစ်ကလက်လို့ကလက်ဝတ်တော့တစ်ကလက်စိုက်ပေါ့နော်ကျောက်ကတော့မီးထိုးကြမလို့เนาะကျွန်တော်မီးလေးထိုးပြမယ်မီးမထိုးဘဲနဲ့ဟိုရှင်လင်းပေါက်ပြီးတော့ဟိုဘက်တစ်ပြက်မြင်နေရတဲ့အခြေပါเนาะဒါတော့အဝါကြီးအတက်ခေါ်ပါလေဗျာမျိုးတန်းကောင်းနဲ့ကျောက်စီကျောက်သားမြင်နေပါเนาะထောင်ပေါ်မှဆိုရင်တော့မကိုက်တော့ဘူးเนาะအနာလေးတွေလည်းပါချေစောဒါလေးကလုံးဝအသားနဲ့မြင့်မြင့်နဲ့ဈေးကြီးဈေးကြီးပါနော်ဈေးကြီးချိုက်တယ်ဈေးဟိုမှာအသားနဲ့မြင့်မြင့်နဲ့ဈေးဟိုမှာလုံးဝကြောက်စီကြောက်တာကောင်းကောင်းနဲ့ချိုက်တယ်ဆိုရဲမှားထားတဲ့အပူရွတ်ပါနော်ပေကအနာစာမပါဘူးဒီနားမှာဒီအပယ်ကြီးလေးကအညိကလေးပေါ့နော်အမဲဆန်လေးနည်းနည်းလေးပါတုံးနေတာပဲကိုတုံးနေတာပဲနော်ဒီမှာကပ်ပဲဝင်းရမ်းလာပါဘူးကပ်ပဲဝင်းရမ်းလာပါပါဈေးကြီးမိမထိုးပဲနဲ့ပြထားရယ်နော်ဒီအမောင်ထဲမှာကျွန်တော်ပြပေးမယ်ဈေးကြီးကဆင်းပြီးမှနေရောင်ထဲမှာပို့ပေးလာပါဘူးနေရောင်ထဲမှာပို့လာမယ့်ရေပါကျွန်တော်မီးလေးထိုးပြမယ်နော်โอเคโอเคပါကိုကြီးကျေးဇူးပါနော်အနာစာတော့မပါဘူးဗျ6ပယ်လေးတစ်ချက်တိုင်းပဲပြီးရင်ဈေးပြောမယ်2ပွင့်ရုပ်တင်း80နဲ့ဝယ်ထားရယ်နော်ကျွန်တော်ပို့တရမတုံညာရှိမယ်အားတရမတုံညာရှိမယ်တို့တွေကတော့တုံးတရမခွန်ရှိတယ်ပဲအကြီးလေးရပါနော်ရှစ်တရမတုံးရှိမယ်ကပယ်နော်ကိုကပယ်အတွက်ရမ်းလာပါလေးတရမခွန်ရှိမယ်တုံးတရမနှစ်ရှိပါတယ်ဗျရေကဲမုံပူပူလေးတဲ့ဟုတ်ကဲ့ကိုရေကဲမုံပူပူလေးမင်္ဂလာပါဗျကိုကရေကဲမုံကပူပူလေးရှိလို့လားအေးလေးမဟုတ်ဘူးလားကိုခြေကဲမုံခက်ခဲလေးလို့ပြောဆိုရင်တော့မဆိုးခဲဒါလေးရောင်းပေးမယ်တော့ကိုဒါလေးကကြိုက်တယ်ယူမယ်ကြိုက်တယ်ယူမယ်80နဲ့3တိန်ခွဲအဝေးသေးက80ရှိရ3တိန်ခွဲလက်ကြီးယူပါရနော်အိုက်ပါဆန်နင်းနေယူပါတယ်83တိန်ခွဲပါစစ်ကက်ပါထုတ်ပေးပါနော်စစ်ကက်ထုတ်ပေးပါဗျာစစ်ကက်ကကျွန်တော်တို့က2ပွင့်ကို8000တိန်ကြပါနော်3တိန်ခွဲယူထားတဲ့လက်ကြီးထဲမှာစစ်ကက်ဖို့ပါပါပြီလားကြောက်ရေးထားလာတယ်ကိုကပယ်ဝင်းရမ်းလာမှာတော့ကြောက်စီကြောက်တာရှယ်ပဲ။ဟောင်းပိုလွန်းဟောင်းပိုလွန်းရရောနာစာရှင်းနာစာရှင်းနေနော်။ဟောင်းပိုလွန်းရရောအောင်ပိုလွန်းရေးသေးစမစနာဖုန်းနံပါတ်လာပေးသေးပါ။ကိုအောင်ပိုလွန်းမင်္ဂလာပါကိုအောင်ပိုလွန်းနော်။အဲစစ်ကပ်ပါ၃တိန်ခွဲထဲမှာစစ်ကပ်ဖို့7000တိန်ပါပြီးတာတော့ကောနော်။အားဒီကြတဲ့ဖို့တို့ကလက်ကြီးအများကြီးယူရမထင်နဲ့တော့ကိုကျွန်တော်ကတေးကြ2တိန်ခွဲပတ်ချလဲပဲကျွန်တော်လက်ကြီးယူထားမှာပေါ့နော်။ကျန်တဲ့ဟာစစ်ကပ်ဖို့ပါနော်။ကလေးလားကလေးကျေးဇူးကျေးဇူး
这边来不来了这边当几百当几百七档没办法七档他在那么变开的没变的他那边多少呢他那边不老了我谁给你这几百谁的烟面的吧他那边七档他那边对那够行吧你七档行吧他那边行吧七档他对不听话你也不老了吗当麦要不要当麦当麦当麦没在的好得吧得吧接着接着不浪漫了啊当麦没办法说嘛背带走三姐的你李小西的是生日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 不会生日不会是的哪里都没得错了他这谁会背吗加白农加白农不过就这就不要了不浪漫不浪漫谁先来回约吧叫了谁先东阳啊子东阳啊子是不能讲了这就那是你的不会东阳啊子听东阳啊子呢听东阳啊子上阿丁十七丁家吧十七丁十七丁呢他不用十七丁 OK 带马来回的他不用一票鱼来说丁了嘛说对了嘛阿子东子李子他的路我也没叫你白呢别这是奥利的七丁十丁七丁十丁他的路路的白呢OK, 他的家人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 他的家他那边没来呀不是不了他那边不来不来谁那哈子要拿谁我那哈子要拿谁他那边拿谁要要不了为嘛为嘛他没那么晚没来了好的嘛的嘛就要请来社交等等的请记啊空啊干多不想要的那一样啊这样为嘛别的好了那么谁进来啊这样啊这可以的啊这不嘛是嘛哪里了啊这样为嘛为嘛没有了关注好了嘛嘞圣诞队圣诞队没有了 OK 拜拜圣诞队长给他的压他的杨威买到过东内呢那是给你东走选给你要加牛大尾巴我现在看十七的他妈雷十七的他妈阿婆十七块三十他的东内压他的那他妈那边那水里那走嘛那压他也行那不就是杨威买的嘛没杨威的那东方阿子的店内贵那东方阿子的买的东方阿子的我的朋友是小北买家嘛这不用人来回来我们留那他俩不留下来他不留下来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 你不要把我
底下那个不要那个记不没谁要要不了谁要谁的要不要了谁的要不要了 OK 他的接触啊他不要了完事了他不要了别他不要了送来了好了漂亮啊你我怀疑丁丽啊是吗你离不了嘞东亚是吗这样啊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 这คุณน่ะในบ้านในโซนนั้นแล้วสุดท้ายของ55เดือนในยาเนี่ยเหยียดที่เดียมยาอีหลายเลยเตียง55เดือนเอาตัวใจเดี๋ยวมาเล่าพี่ท่านเลยเตียง55เดือนเอาตัวใจเดี๋ยว